ရန်ကုန်တိုင်းဒေသကြီးတကုံမြစ်တိခရိုင်တကုံမြစ်တိမြပိုင်းမြို့နယ်ပြည်ချိုင်းနေပြည်သူစုဆိုင်ယူစီဌာနကွန်မြူနတီစန္ဒခန်းမှတွင်ယနေ့နနက်10နာရီကပြည်ချိုင်းနေပြည်သူစုဆိုင်ယူစီဌာနနှင့်ပုဂ္ဂလပွဲမှမြို့နယ်ဆိုင်ရာအသင်းပွဲတို့ပူးပေါင်း၍လူငယ်များမူရည်စေဝါအနေနဲ့ပတ်သက်၍အသိပညာဗဟုသုတများရရှိစေရန်ရည်ရွယ်၍လူငယ်နှင့်မူရည်စေဝါအနေနဲ့အသိပညာပေးသောရှိုးကိုဆွေးနွေးပြုလုပ်ခဲ့ကြောင်းသိရပါသည်။အဆိုပါအသိပညာပေးသောရှိုးအစီအစဉ်တွင်ပြည်ချိုင်းနေပြည်သူစုဆိုင်ယူစီဌာနမှဒုတိယအစည်းအဝေးတော်ညင်းညင်းဤနဲ့ဘုက္ကလအဖွဲ့မှမြင့်နေစာရေးဆရာအသင်းဖွဲ့ဝင်စာရေးဆရာဆရာဝိသေဦးကြခင်တို့ကမူရည်စေဝါအနေအများအကြောင်းမူရည်စေဝါအမျိုးအစားများအကြောင်းအရာများမူရည်စေဝါတုံ့ဆွေရခြင်းရဲ့အဓိကအကြောင်းအရာတို့ကိုယခုလိုပြန်လည်မြင့်မြတ်ဆွေးနွေးပြောကြားခဲ့ကြောင်းသိရပါဗျာ။အားလုံးပဲမင်္ဂလာပါရှင်။ကြာကြာနေ့ကူးဆက်ဆံရေးဦးစီးတာကတော့မြို့ပြင်းများပန်းမှုနဲ့အသိပညာပေးဖို့ရှိဝါတွေပူးပေါင်းလိုက်ပါတယ်ရှင်။ဒီနေ့တင်ပါပြုလုပ်တဲ့အသိပညာပေးဖို့ရှိနေတာတော့လူငယ်နဲ့မူရည်စေဝါအနေနဲ့ဆိုတဲ့အကြောင်းလေးပဲပြပါရစေ။ဆရာမင်္ဂလာပါရှင်။မင်္ဂလာပါ။ဟုတ်ကဲ့ပါ။ဟုတ်။ကျောင်းလေးကမူရည်စေဆိုတဲ့အတိုင်းပဲပြောရရင်လူငယ်လေးအနေနဲ့မူရည်စေဝါအနေနဲ့ဆိုရတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးဆရာကရှင်းလင်းပြောကြားပေးပါရစေ။ဘုပြောတဲ့မူရည်စေဝါနဲ့ပတ်သက်ပြီးလူငယ်တွေကဒီနေ့ကဒီနေ့ကအဝန်ကြီးတယ်။ဒါလည်းဆီဆောင်များနေတယ်ချင်း။မူရည်အစဆက်လိုက်ဆက်လိုက်ပြီးသားဆက်မူရည်ဆိုတာမျိုးစုံဒီနေ့ခေတ်သိပ္ပံပညာထောင်းကားလာတဲ့အချိန်မှာဒီချိန်လုံးကဘိန်းပုတ်ပြင်းနဲ့ချီကြောက်လို့ဆိုရယ်ပစ္စည်းတွေဒီနေ့ဓာတ်ဥပဒေညင်းနေတဲ့ပေါ်ဆက်တာတွေဓမ္မအရမတ္တပတမင်းကိုစတဲ့အပတမင်းကိုစီးလေးဝါးတယ်မျိုးစုံနော်နေရာတကာမှာတွေ့ရှိနေကြတယ်။မူရည်စေဝါနေနေတားစီရေးဘွယ်အသိပညာရေးဘွယ်ကြီးလောက်ပဲလုပ်နေကြတယ်ဗျာ။လောဘသားတွေကြောင့်ဒီနေ့လူတွေကလောဘရဲ့ကားပေါင်းတွေအချိန်မတိုင်မနဲ့အချိန်ဆုံးပြီးဘဝတွေပျက်စီးဆုံးဆုံးသွားတယ်။အိုက်ပြည်မှာလည်းဘဝတွေဆုံးဆုံးတယ်။သူတို့ရဲ့ဘဝတွေဆုံးဆုံးတယ်။တိုင်းပြည်နဲ့နိုင်ငံတော်လည်းမျက်နှာပြောမယ်ဆိုရင်မူရည်စေဝါပေါင်းစုံမပြည့်မူရည်စေဝါမူရည်စေဝါနဲ့ပတ်သက်ပြီးတော့အားလုံးလူတွေတိတိမဆန်းကြပါဘူး။အဲဒီကစပြီးဆွေးနွေးတော့တောင်းဝန်ဖြစ်မှာအော်တူဂီလူမျိုးတွေကြောင့်အမေရိကန်စီးရေးဆွမ်းကြီးထိုးယွန်ထက်မြက်တဲ့ဘရင်တော်ရဲ့ရောက်ပါတော့မင်းကြီးရဲ့ကတပည့်ရှိတယ်မင်းတရားရှိချင်တယ်။တပင်းရှိသည့်ကုရဲကောင်းမှုအရက်ကိုရက်နဲ့မူရစီဝါတံတွေကြောင့်တပင်းရှိသည့်ကမူရတံတွေကဟိုကဝင်ရောက်သွားပြီးစီရေးဆိုင်ကဘာမှမရှိဘူး။သူ့ကြောင့်တန်းတူပြိုကျသွားတယ်လို့ပြောတာ။ဒါကိုအချိန်ကြီးရောက်ပါတော့ဖြစ်ဖြစ်ဘရင်တော်မင်းတရားပြန်ပြီးတော့ဆယ်ပြီးတော့ဟောတာပြီးညာတော်ကြီးဒီဆောက်ပြောတို့တော်လေသူ့ရဲ့သားတော်နန္ဒဘီတစ်ချက်ခေလိုတိုက်ခိုက်ဆွမ်းယူစီစီယောင်းအရာဆိုစီသူ့ရဲ့ရဲမက်တွေကလည်းသူ့လောက်ဆွမ်းယူမရှိခဲ့ရတယ်ခန္ဓာဘီနန်းတော်ကြီးဟာကျဆင်းဖြစ်စီပါဘူးဒါဟာတက်တယ်ဒါလည်းဘယ်လိုမှမြင်ရမှာတကယ်ခုတော့ပြောနေတာပေါ့ခန္ဓာဘီနန်းတော်ကြီးဖြစ်စီတာမူရည်စေဝါကြောင့်ပြောလို့မရတော့ဘူး။မင်းတရားရှုခြင်းဆိုတော့ဘယ်ရှုခြင်းရ။မူရည်စေဝါရ။ကြာဆုံးကြရတယ်။ဟုတ်။သူ့ဘဝမြင်မောင်းသွားတယ်။ဆလိတ်အစအရက်ကအရက်အစမူရည်အရက်ကအစမူရည်စေဝါကဆိုတဲ့မူရည်တန်ခရာကြီးကိုရောက်သွားမှာစ။အဲ့ဒီလူရဲ့လူမူရည်ဆုံးရှုံးတဲ့စီဝါရည်ဆုံးရှုံးပညာလိုက်နေတဲ့လူငယ်တွေပညာရည်ဆုံးရှုံးဘဝရဲ့အညံ့တွေတဖြည်းဖြည်းမူရည်ဆေးကြမူရည်ဆေးကြမှိုင်းကြအညံ့လေးတွေကညှို့နှံပြီးတော့တဖြည်းဖြည်းသူတို့ဘဝကိုဆုံးကြတယ်ဒီတဲ့တဲ့ကိုတကုံမြစ်တဲ့မြပိုင်းမြို့နယ်ရောင်းအားပြဖို့ထားတာဖြစ်ပါတယ်